မင်္ဂလာပါဒီနေ့ကျွန်တော်တို့လေ့လာမယ့်အကြောင်းအရာကတော့ Photoshop ထဲမှာလေယာတွေကိုဆော့ကတ်ပြင်းတဲ့အပေါ်အောက်ရွှေနှီးကိုလေ့လာမှာပဲဖြစ်ပါတယ်ဘယ်လိုလဲဆိုတော့ဒီလေယာပေါက်တဲ့ကလေယာတွေပေါ့နော်အဲ့ဒါကိုကျွန်တော်တို့ Mask ကိုအသုံးပြုပြီးတော့ရွှေ့ခြင်းနဲ့ဆိုရင်တော့လွယ်လွယ်လေးပေါ့နော်ဒါပေမဲ့ Mask အသုံးမပြုတဲ့သူတွေအတွက်ကြတော့ဒီ Shortcut Key ကိုအသုံးပြုတာပို့ပြီးတော့အဆင်ပြေတာပေါ့နော်အဲ့တော့အဲ့ဒီ shortcut key ကိုဘယ်လိုအသုံးပြုပြီးတော့လေယာကိုအပေါ်အောက်ရွှေ့မှလဲလေယာကိုဘယ်လိုဆက်လက်ပေးမှလဲပေါ့နော်အဲ့ဒါကိုဒီနေ့ကျွန်တော်တို့လေ့လာကြမယ်ဆိုတော့အခုလေယာ1မှာကျွန်တော်လေယာ1မှာဆက်လက်ပေးထားတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့လေယာ5မှာတွားပြီးတော့ဆက်လက်ပေးခြင်းနဲ့ shortcut key နဲ့ဘယ်လိုလုပ်မှလဲပေါ့နော်ဒါဆိုရင်ကျွန်တော်တို့လေယာကိုလိုချင်တဲ့လေယာရောက်အောင်ဘယ်လိုလုပ်မှလဲဆိုရင်ကျွန်တော်တို့အရင်ဆုံးတည်ထားရမှာကအဲ့ဒီအပေါ်အောင်ရွှေ့တဲ့ shortcut key ကတော့အဖွင့်အပိတ်ပေါ့နော်ကျွန်တော်တို့စာရေးတဲ့အခါမှာအဖွင့်ပိတ်ရှိတယ်လေအဲ့ဒီအဖွင့်ပိတ်ပေါ့နော်အဲ့ဒီ keyboard ပေါ်မှာရှိတဲ့အဖွင့်ပိတ်လေးကိုမှတ်ထားရမယ်အဲ့ဒီနေရာမှာကျွန်တော်တို့ order ဖြည့်ပြီးတော့ကွန်းစာကိုကွန်းစာအဖွင့်ပေါ့နော်ကွန်းစာလေးကိုနှိပ်လိုက်မယ် order ဖြည့်ပြီးတော့ကွန်းစာကိုနှိပ်မယ်ဆိုရင်ဒီကကျွန်တော်တို့ဒီနားကနေရာကတွေ့လားဆက်လက်ကအောက်ကိုရောက်တော့တယ်ကျွန်တော်တို့ order ဖြည့်ပြီးတော့ထပ်ပြီးတော့ကွန်းစာကိုနှိပ်မယ်ဒါဆိုရင်ဆက်လက်ကနံပါတ်3ကိုရောက်တော့တယ်အဲတကယ်လို့နံပါတ်6စီကိုပြန်သွားခြင်းလေဆိုရင် order ကိုပဲဖြည့်ထားရမယ်เนาะပြီးတော့ကွန်းပိတ်ကိုနှိပ်လိုက်ရင်ဆက်လက်ကအပေါ်ကိုပြန်ရောက်တော့တယ်ဒါကဆက်လက်ကိုအပေါ်အောက်ရွှေ့တာပေါ့เนาะ order ဖြည့်ပြီးတော့ဆက်လက်ကိုအပေါ်အောင်ရွှေ့တာ။အဲဒီတစ်ခါကျွန်တော်တို့အဲ့ဒီလေယာတွေကိုဆက်လက်နှစ်ခုသုံးခုမှတ်ခြင်းတယ်ဆိုရင်ဘယ်လိုလုပ်မှာလဲဆိုရင် order ဖြည့်မယ်ပြီးတော့ shape လေးကိုအတွိုင်းနှိပ်မယ် order ရဲ့ shape ပဲနှိပ်ပဲပေါ့နော်ပြီးတော့ကွန်းစာကိုနှိပ်မယ်ဒါဆိုရင်အောက်ကိုဒုကဆက်လက်ပါတော့တယ်နော်အဲတကယ်လို့ကိုကဆက်လက်ပေးထားတဲ့အရာကနံပါတ်3ဆိုရင်အပေါ်ကိုဆက်လက်မှတ်ခြင်းတယ်အပေါ်ကိုနှစ်ခုသုံးခုဆက်လက်မှတ်ခြင်းတယ်ဆိုရင်ခုနလိုပဲ order နဲ့ ship ကိုတွိုင်းနေပြီးတော့ကွန်းပက်ကိုနှိပ်လိုက်တယ်ဆိုရင်အပေါ်ကိုဆက်လက်မှတ်သွားတာဟုတ်ပြီနော်ဒါကတွိုင်းပြီးတော့ဆက်လက်မှတ်တာကို order နဲ့ ship တွိုင်းရမယ်တကယ်လို့တစ်ခုချင်းစီပဲဆက်လက်မှတ်ခြင်းတယ်ဆက်လက်ရွှေ့ခြင်းတယ်ဆိုရင် order နှိပ်ပြီးတော့အဖွင့်အပိတ်ကိုနှိပ်ကြည့်လိုက်အဖွင့်ဆိုရင်ကွန်းဖွင့်ဆိုရင်ဒီကအောက်ကိုဆင်းတာကွန်းပိတ်ဆိုရင်ဒုကအပေါ်ကိုတက်တာဒါလေးပဲမှတ်ထားရမှာပေါ့နော်ပြီးတော့ဒီတစ်ခါကျွန်တော်တို့ဆက်လက်မှတ်တာမဟုတ်တော့ဘဲနဲ့အဲ့ဒီကိုမှတ်ထားတဲ့ဆက်လက်ကိုနေရာရွှေ့တာလေယာကိုအပေါ်အောက်ရွှေ့တဲ့တဘောပေါ့နော်ဒါဆိုရင်ဘယ်လိုလုပ်မှလဲဒါဆိုပါစို့ဒီလေယာ5ခုမှာဒီတက်ပုံ3ပုံဒီ3ပုံကိုကျွန်တော်တို့ဒီနံပါတ်4နံပါတ်5ရဲ့အောက်ကိုရောက်သွားစေချင်တယ်ဆိုရင်ဘယ်လိုလုပ်မှလဲပေါ့နော်ဒါဆိုရင်ဒီ mastermind တွေအတွက်ကြတော့ဒီလို select map ပြီးတော့အောက်ကိုဆွဲချလိုက်ရင်ဒီ၄၅ရဲ့လေယာအောက်ကိုဆွဲချလိုက်ရင်ဒီ၃ခုစလုံးကအောက်ကိုရောက်သွားမယ်เนาะဒါက must တုံးရင်အဆင်ပြေတယ်ဒါပေမဲ့ must မတုံးဘဲနဲ့ shortcut key ကိုတုံးချင်တယ်ဆိုရင်ဘယ်လိုလုပ်မလဲဆိုရင်ခုနအတိုင်းပဲကျွန်တော်တို့လေယာတစ်ခုကိုမှတ်လိုက်မယ်ကိုရွှေ့ချင်တဲ့လေယာကိုအရင် select map ရတာပေါ့เนาะဒီနံပါတ်1ကိုဒီလေယာနံပါတ်1ကိုဒီနံပါတ်4ရဲ့အောက်ကိုရောက်သွားစေချင်တယ်ဆိုရင်ဒီလေယာမှာကျွန်တော်တို့ရွှေ့ရမှာပေါ့နော်ဟုတ်ပြီဒါဆိုရင်ဘယ်လိုလုပ်မှာလဲဆိုရင်ခုနကကျွန်တော်တို့ order နဲ့ရင်ဆက်လက်ရွှေ့မှတ်တာเนาะအခုကျတော့အဲ့ဒီလေယာကိုနေရာရွှေ့မယ်ဆိုတော့အဲ့ဒီ order အစားကိုကျွန်တော်တို့ control နှိပ်မယ် control နဲ့ခုနကွန်စာကွန်ပိတ်ပဲเนาะကွန်စာကိုနှိပ်မယ်ဘာဖြစ်ရလဲဆိုတော့အောက်ကိုဆွဲချမှာဆိုတော့ကွန်စာကိုနှိပ်မှာเนาะကွန်ထောပြည့်ထားပြီးတော့ကွန်းစာကိုနှိပ်လိုက်ရင်ဒီမှာလေယာနံပါတ်1ကနှိရဲ့အောက်ကိုရောက်သွားတယ်ကွန်ထောနှိပ်မယ်ကွန်းစာကိုနှိပ်မယ်တွေ့လားအောက်ကိုဆင်းသွားတာနော်ကွန်းစာကိုထပ်နှိပ်မယ်တွေ့လားနံပါတ်4ရဲ့အောက်ရောက်သွားတော့ဒီမှာနံပါတ်1ကဒီလေယာရဲ့အောက်ကိုရောက်သွားပြီဒီနှစ်တုံးကိုဒီအောက်ကိုရောက်စေချင်တယ်ဆိုရင်ဒီနံပါတ်2ရဲ့နံပါတ်3ကိုဆက်လက်မှတ်လိုက် order ရဲ့ shift နှိပ်ပြီးတော့ကွန်းစာကိုနှိပ်ပြန်ကွန်ထောနဲ့ပြီးတော့ကွန်စာကိုနဲ့ဒါဆိုရင်ဒီလေယာနှစ်ခုကဒ
ดีเลยเออดีง่ายเออดีเลยเออเอาก็ยาวได้ด้วยใช่ไหมแต่ปงเนี่ยเอาก็ยาวได้แต่ก็เลยอ่ะปอก็เปลี่ยนแต่สิจริงเลยส่วนจริงแล้วคุณทนในปีนั้นคุณไปคุณในกันมั้งเนาะคุณไปคุณในไหนอ่ะปอเปลี่ยนยาวได้เอาปีนั้นตาก็คุณจะคุณไปคุณในอะไรแต่เนี่ยอ่ะปอเอาก็ยาวได้ที่กาการ์ดจริงแล้วคุณทนในออดาก็ตีทามเนาะคุณโทษเสวยเลียดีกว่าอปอเอาช่วยด่าคุณโทษในปีเดียวคุณจะคุณไปในยิงอปอเอาช่วยด่าออด้าคุณในปีเดียวคุณจะคุณไปคุณในยิงสลักกว่าอปอเอาช่วยด่าตีเดบอเป็นเนาะตีโรเบะตัวก้าวมาทายจุนารุสกายจีตรงปีว่าด่ารวยด้วยไหมเนาะพอบีตาเสวยตีวิดีโอจีปีเดียวโฟโต้ช็อปเนี่ยปัดแต่ตีเด็กคู่ยานตัวเล็กแม่รถจุดนอเต็มไปเลยโอเคจิ๊กชูอาบีได้ด้วยจิ๊กชูเต็มไปเลย